ကဲအားလုံးတော့ကျွန်တော်မိတ်ဆွေတွေမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့တစ်နေ့ဖြစ်ပါစေ။ကဲကျွန်တော်ဒီနေ့ပြောပြခြင်းနဲ့အကြောင်းအရာလေးကပါလဲဆိုလို့ရှိရင်နေ့တစ်နေ့ကအစပေါ့နှစ်စန်းတရနေ့လို့ခေါ်တာပေါ့နေ့တစ်နေ့ရဲ့နှစ်စန်းတရနေ့နေ့တစ်နေ့ရဲ့နှစ်စန်းတရနေ့ဆိုတာကမြန်မာလိုပဲတတ်မှတ်အင်္ဂလိပ်တက္ကသိုလ်ခုနှစ်တက္ကသိုလ်ကိုပဲတတ်မှတ်အဲ့တော့နှစ်တစ်နေ့ရဲ့နှစ်စန်းတရနေ့ကိုလက်လာပါရှင်လန်းစေတော့တနှစ်တာလက်လာပါရှင်လန်းစေအောင်ပြုလုပ်ရတော့ဤလေးပေါ့နော်အဲ့တော့နှစ်တနှစ်ကအစသည်သူကတလာပိုင်းတရက်နေပေါ့ဒါမှမဟုတ်လဲ Happy New Year ညပေါ့နော်အဲ့ဒါလို့ညတညမျိုးမှာဘာလို့ရလဲဆိုလို့ရှင်နေပဲဖြစ်ဖြစ်ညပဲဖြစ်ဖြစ်ရတယ်သူကတရဝါ၄မျိုးအတောင်ပါတော့တရဝါနောက်ပြီးတော့ရေထဲမှာနေတော့တရဝါအတောင်ပါတယ်ဆိုတော့မိုးပေါ်မှာပြန်လို့ရတာပေါ့အတောင်ပါတော့တရဝါမိုးပေါ်မှာပြန်လို့ရတယ်နောက်ပြီးတော့ရေထဲမှာနေတဲ့တရဝါကုန်းပေါ်မှာကျက်စားတဲ့တရဝါအဲ့ဒီတရဝါတွေကိုသူကချက်ပြုတ်စားတော့ရတာပေါ့အဲ့ဒါလို့ချက်ပြုတ်စားတော့လို့ရှိရင်တစ်နှစ်တာလုံးလက်လာပါရှင်လန်းစေရဲ့အဲ့တော့ကုန်းပေါ်မှာလည်းနေတဲ့ရေထဲမှာလည်းသွားတဲ့လေပေါ်မှာလည်းပြန်တယ်ဆိုတော့အဲ့ဒီတရဝါ3မျိုးပေါ့နော်အဲ့ဒီတရဝါ3မျိုးကိုချက်စားမယ်ဆိုတော့သုံးမျိုးစလုံးရှာဘူးကခက်တယ်ပေါ့ငှက်သားငါနောက်ပြီးတော့မြေကြီးပေါ်သွားတဲ့ဥစ္စာအဲအဲ့ဒါလိုမျိုးနောက်ပြီးတော့ရေမြေလေမီဆိုတဲ့ဓာတ်ကြီး၄ပါးနဲ့လည်းကိုက်ညီရမယ်အဲ့ဒါလိုအစားအစာမျိုးကိုစားပေးခြင်းအဖြစ်လက်လာပါရှင်လန်းစေပါတယ်အဲ့တော့လက်လာပါရှင်လန်းအောင်လုပ်တဲ့ဤမျိုးစုံတွေကအဲ့ဒီအစားအစာစားပြီးတော့လက်လာပါရှင်လန်းအောင်လုပ်တာဆိုလို့ဆိုရင်ကျွန်တော်အင်မတန်နှစ်သက်တယ်အဲ့တော့အစာစားပြီးတော့အစာစားလို့လက်ရွင်တာဗျာအစာစားလို့ကံကောင်းတာဘလောက်ကောင်းလဲเนาะအဲ့တော့အဲ့ဒီတရဝါကဘာလဲဆိုလို့ရှိရင်ဘဲပါပဲဘဲဒီမိုးပေါ်လဲပြန်တယ်လေထဲလဲပြန်တာပေါ့ဗျာနောက်ပြီးတော့ရေထဲမှာလဲဒီကောင်သွားတယ်ကုန်းပေါ်မှာလဲဒီကောင်ကျက်စားလို့ရတယ်အဲ့တော့အဲ့ဒီတရဝါကိုနှစ်စန်းတရက်နေ့အစပေါ့မြန်မာခုနှစ်ပဲဖြစ်ဖြစ်မြန်မာတက္ကသိုလ်ကဖြစ်ဖြစ်ဖြစ်အင်္ဂလိပ်ခရစ်တော်ရဲ့ခရစ်တော်ကိုအကြောင်းပြုပြီးရေးထိုးတော်မြန်မာအဲ့ဒီဟိုနဲ့တက်ကြဲပဲဖြစ်ဖြစ်เนาะပုပ်ပါစောရန်မင်းကိုအကြောင်းပြုပြီးရေးထိုးရတာတော့မြန်မာတက်ကြဲသခင်ခရစ်တော်ကိုအကြောင်းပြုပြီးရေးထိုးရတာကတော့အင်္ဂလိပ်တက်ကြဲပေါ့ဗျာအဲ့တော့အဲ့ဒီတက်ကြဲအစတွေမှာအဲ့ဒီတရဝါကိုစားပေးခြင်းအပြင်လက်လာပါရှင်လန်းစေပါတယ်ပြန်ပြောပြပါမယ်ဘဲသားပေါ့เนาะဘဲกินရတာပေါ့ဘဲပေါင်းရတာပေါ့เนาะအဲ့တော့ဘေးသားဆံပြုတ်ရတာပေါ့အဲ့လိုမျိုးမိသားစုစရိဖြစ်ဖြစ်စားတော့ပေးပါအဲ့ဒါဆိုလို့ရှိရင်တော့တနှစ်တာကာလပတ်လုံးမှာလက်ရွှင်စေတယ်เนาะအဲ့ဒီနီးလေးကိုကျွန်တော်လာပြောခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်လိုင်းမလွင်လာကြာပြီအဲမအားလို့ပေါ့เนาะအခုကနေမှာပဲရှိပါသေးတယ်ကျွန်တော်ဖောကန်းအောင်မရောက်သေးပါဘူးအဲ့တော့လက်လာပါရှင်လန်းစေတဲ့နီးလေးကိုကျွန်တော်လာပြောတာပါကြိုတင်ပြီးတော့ပြောထားခြင်းဖြစ်ပါတယ်အဲ့ဒါမှကျွန်တော်မိတ်ဆွေတွေကြိုတင်ပြီးတော့စဉ်းစားလို့ရမယ်ကြိုတင်ပြီးတော့ဝယ်ထားလို့ရမယ်ကြိုတင်ပြီးတော့ပြင်ဆင်လို့ရမှာပေါ့เนาะအဲ့တော့ဒီနေ့က26 26 29 28 29 30 31ဆိုလို့ရှိရင်5ရက်အချိန်ရတယ်เนาะအဲ့တော့5ရက်ဆိုလို့ရှိရင်ဒီဗီဒီယိုဖိုင်လည်းတော်တော်လေးပြန်နှံ့လောက်ပြီပေါ့เนาะကဲအဲ့ဒါလေးပါပဲကျွန်တော်မိတ်ဆွေတွေဒါလေးကို share ပေးကြပါအောင်เนาะကဲကျွန်တော်ကြော်စင်းဖန်ရပါအားလုံးသောချစ်မိတ်ဆွေများတနစ်တာကာလပတ်လုံးမှာလက်လာပါရှင်လန်းပါစေနှစ်ဟောင်းကစိတ်ညစ်စရာပူပင်တော့ကြတယ်ခြံခဲ့ပြီးတော့နှစ်သက်မှာမိသားစုတွေနဲ့ပျော်ရွှင်စရာကောင်းသောတာယာချမ်းမြေတွေကောင်းသောလက်လာပါရှင်လန်းသောခုနှစ်သားမီးအားလုံးဖြစ်ပါစေလို့ကျွန်တော်ကြော်စင်းခံကတည်တည်ချာချာဆုတောင်းမြတ်တာပို့ပါတယ်ဗျာနော်ကဲအားလုံးသောမိတ်ဆွေများတက်တာပဲနော်